Hãy
ये
ဒီလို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 လိ
ကြောက်လိုက်တဲ့အချိန်ကိုမှမပါဘူး
Right,
欢迎朋友们来到南京站，明天今天上半年的三八在这地铁有不多样的，他在三八在第一部队的发电安排，那么我要问三八我要问可惜三八在地没啥啊，不三八在地铁上面买过我身上的在看上看看三亚两个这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 个好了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 三八三七做哪个？比如爱三八三七，高高木木，卖地呀，卖呀呀，地地呀，别好哩，温柔家家的，亲亲的，这样好啊，别的，这枪法我不会，这枪法我也不会。给二姑爹爹在地下的，三八三七表露一下嘛。爷爷奶奶在地下的，三八三七表露一下嘛。姑奶奶有没有？红颜的姑奶奶，我们不必去看。现在我们看没，没有。那么这里这边的，不知道。那么那里的，可以。啊，为民服务的，乌鸦鸦的，小乌鸦那里呀，啥啥那里的，小乌鸦的，那么地哦，上上上上，那么地。地在这样样样，那么这里的地不成天的表演，高压压的那里的地不成天的，可以看看乌鸦的，乌鸦的，上地里的，那么地。地不占人，太阳又不占人，地不占人，地不占人，那么多地。昨天晚上又拍电影，这看你要不拍没拍完？给，这看你上不上？上了上了，没问题。最苦的人要上来了，然后你们家我们家了，可乐带不带？一共带两样。哎，那我那个那地子，我一看那个黄叶茫茫的，烟烟烟茫的，柴烟柴茫的，黑烟黑茫的，灰烟灰茫的，柴烟柴茫的，这桥上面那么多的红红的，我的姑姑爷爷都下来了，姑爷爷都地里了，那么大家满身那个哦，我的不咯不咯，看那姑爷气气的，气气奶奶地里了，那么地哦，那么咱们结果怎么样？他在昨天那边在参加过采访会议，他问咱们在第几名？咱们在第七名，对不对？我还没发财，也没发。我做做朋友，我有钱了，那俺有钱对吗？对，要不然，过几年就不过。对，咱们在第七名，咱们在第七名，不离开那里。咱们在昨天那边在参加那个采访会议，咱们在第七名。太阳的星星亮亮的，那就好了。太阳一照的，说实话，太阳的亮亮的，就亮亮就对了。跟别人叫你老板的，老板的，这啥意思？对吧？在叫你有没得？这把人怎么样？你嘛，你这个哦，你好了，在叫你有没得？给，哎，那对对对，哦，那对，你那那怎么样？在教学的，阿古不点名，他那个买回来的哦哦皮鞋，买回来的哦哦三分线，这都都没来。后来看到我用了七年的皮鞋，我最厉害的那妈的皮，要不要皮鞋？那妈的皮子那个，没有看到我用多一点材料灰色，妈妈说七年了，我也一样没看到那妈的皮。咱们没有看到公布了，依然拿了钱了，给他给他承诺了地面，哎，他那边他妈的地面，那地面那边，哎，他的为了那一百块，他那个他没，哦，爸爸妈妈，给做的要为了那什么，为了那啥的，他妈的叫你投进去有最大的必要吗？要点啥？没要点啥？没要点啥要吗？这毕竟要为了那咱那一块钱。那边过来的，好嘛？那看你越是，如果我都给我加那么少，就忙他了。别担心，谁敢欺负你了？一边要干呢，要我这边要干呢，就干了太难了。我叫你叫你来，哪一天来？红颜进来，不用不用的，干不来的，干谁敢欺负你？哎，你老人家下面的，咱妈都听起来话的，我母爷也是家大的，来这里。
ဝေဒနာကိုလည်းသိတယ်မင်းတို့စိတ်တွေတွေးနေတာကြံနေတာစဉ်းစားနေတာစိတ်ကူးနေတာပြန်နေတာအကုန်လုံးကိုလည်းသိအောင်ဖတ်တာကတာမာတတိလို့ခေါ်တယ်ဒါကလည်းကိုယ်သိတယ်ကိုသိရတယ်စိတ်ကူးရင်တော့ရင်မှန်းနေတယ်မလေးစိတ်ကူးလေးရင်မပြီးတော့စိတ်ကူးလေးရင်အိမ်ထဲရောက်ရင်မပြီးဘူးခေါင်းပေါ်ရောက်ရင်မပြီးဘူးနောက်တစ်ဆင့်လည်းမပြီးသေးဘူးသေးနိုင်ဘယ်နှပတ်တော့ဘုရားကပေါ့လို့ဒီမှာကတလေးလေးကိုထိုးဟုတ်လားသနင်းသာပေါ့ပါဟုတ်လားသနင်းသာလေးပေါ့ပါခဘာပေါ့လိုက်တာပေါ့ရနေသည်တကယ်တည်းကပြည့်ရလည်းပါလည်းမရလည်းမရဘူးဘာစိတ်ကူးနဲ့ချောင်းချောင်းကူးကူးလာပြီးဟုတ်လားသိတဲ့စိတ်ကူးရင်လည်းဒီမှာလဲနေဘူးလားအဲ့ဒါကအဲ့စိတ်ကူးနဲ့လွတ်ပထားနေမင်းတို့ရှုတယ်မမြင်ဘူးဝေဒနာလည်းမရှိဘူးအဲ့ဒီစိတ်လည်းမဖြစ်ဘူးကွာတဲ့တွေးပြီးစဉ်းစားတယ်စဉ်းစားပြီးစိတ်ကူးရင်လည်းသက်ကံရကြောင်းနေတယ်အေးအဲ့ဒါကြောင့်လောတရားနာသိသိဝိညာဉ်ဘောမှာစိတ်အပေါ်မှာအကုန်လုံးကိုသိအောင်လုပ်သွားတယ်ဟုတ်လား mindfulness of consciousness ဟုတ်လားဟောဒီစိတ်ရဲ့အပေါ်မှာလည်းသိအောင်လုပ်ပါစိတ်သိတာလူပတ်တာသတိပဋ္ဌာန်လို့ခေါ်တယ်စိတ်ကိုသိတဲ့ကံဒီတော့သံဃာသတိ heart mindfulness သိသိတခြားမှာပါတယ်လူတော်ဟောဒီယုံနဲ့ဟောဒီအာယုံ၄ခွဲ့ရှုရင်း၄ခွဲ့မှာကတ်ထားရတယ်ဒီတော့ဒုတိယလာဝိတ္တတက္ကတာကမှာယင်ဟာရှားရနာရစားရသိရသောသောပြောတဲ့ယင်လိုက်တဲ့အာယုံရှားလိုက်တဲ့အာယုံကိုမခံနိုင်တဲ့စိတ်ရောရှိဘူးလားအဲ့ဒီမှာသတိကျင်းသွားရင်ဒီလီကလည်းဒီဘုရားကပတ်ပတ်သွားတယ်သတိကျင်းပြလိုက်တာဥပါမောကပေါ်ဆန်းညောလားပေါ်ဆန်းညောတယ်ပြီးဟာဘောတဲ့ကျိုးလေးမြင်နိုင်တယ်ကျိုးရနိုင်တာမဟုတ်တော့ယင်လိုက်တယ်လေယင်လိုက်ပြီဆိုတော့သမ္မာတတိကကတ်လိုက်တယ်ထုံးလိုက်တော့ဘာမှမသူသူမီးမီးလည်းမသိဘူးဘလောက်ချောချွာငါဟိယသူတွေဆိုရင်တော့ဖွင့်နေတဲ့ပြေချာတကားပဲ။အော်။သမာတိကကတ်မှာပါ။အဲ့ဒါနဲ့သမာတိကမကောင်းတာကိုခါပြီးတော့ကောင်းတာကိုချင်းချင်းမိကောင်ခိုင်းတဲ့သမာတိ။ဟုတ်လား။ဒီညာရှားရနာရဆားရသဘာဝအရာများပေါ်တယ်။သဘာဝအမှန်အတိုင်းချုပ်နိုင်တာဒီသမာတိရဲ့ဟုတ်လား။ Mind of object ဟုတ်လား။အဲ့ဒါအဲ့ဒီလေးခွက်မှာပဲကတ်ထားရင်သံဃာသတိဆိုတာပြည့်စုံသွားမှာ။အဲ့ကြောင့်အာလောကတရားနာပင်သူစဉ်းစားမှာငါသည်ယုတ်တရားရဲ့အပေါ်မှာသံဃာသတိဖြစ်ပြီလား။နာတရားသိရဲ့အပေါ်မှာသံဃာသတိဖြစ်ပြီလား။ဒီတဲ့ရှင်းအောင်ပြောရင်ခန္ဓာကိုယ်ကြီးရဲ့အမူအရာကိုသိနေတဲ့သတိငါမှာရှိတယ်။ဝေဒနာခံစားချက်ပေါ်မှာသိနေတဲ့သတိငါပိုင်ပိုင်။စိတ်ပေါ်မှာသွားနေတဲ့သတိငါပိုင်ပိုင်လား။သဘာဝဓမ္မပေါ်မှာပိုင်နေတဲ့သတိငါရရှိလား။ကိုယ့်ကိုမေးဖို့ပါအဲ့ဒါလေးကပြည်ယာအားကိုးရာတရားဆိုတာအဲ့ဒီအာယုန်ကြီးရဲ့အပေါ်မှာသတိကပ်နေလို့ဟောဒီသတိတရားကြီးဆွဲပြီးလဲသွားရင်တမန်ဝါယမကလည်းအထူးသားတယ်တမန်သတိကလည်းမပြတ်မလတ်တဲ့စောက်ကတ်ထားတယ်ဆိုရင်တမန်ဝါယမကသမာသတိပြီးရင်ဘာနာလဲတမာသမာဓိ right concentration ဆိုအဲ့ဒါကိုပြောတာတမာဓိဆိုတာဝရိယနဲ့သတိယုံကံမှာမဆူးဆိုင်တမာဓိဆိုတာသမာဓိမနာယဉ်ကျေးပါပါဘုရား။ဒီသွားပြောနေကယုတ်ပေမရှိတဲ့အိုးဒီမငြိမ်းသလိုသမာဓိမတည်တဲ့စိတ်ကြီးငြိမ်းပါလား။ဟောဒီအာယုန်လေးဘက်ပေါ်မှာသမာဓိတည်သွားအောင်စောင့်မှန်းလိုက်။မှန်ရင်မှန်ရင်အိုးကြည့်စမ်း။ဘာလို့ဒီကောင်ငါယုံခံဟာငါသားလိုက်တာငါကောင်းလိုက်တာသူသားလိုက်တာပုံကောင်းလိုက်တာသူတော်လိုက်တာအမလီအကုန်လုံးကောင်းကောင်းစားလာတော်တော်မတော်တော်အကုန်လုံးကြည့်လိုက်တော့ယုံနေနေမယ်။ဘာလို့ယုံကြံတာလဲ။အရင်ကအနေစာအပါပစ်စစ်ဖြစ်ပြီးပြက်နေတာပဲဆိုတာဉာဏ်ထဲမှာမသိဘူး။ဒုက္ခရှိပြီ။ဟုတ်လားမဟုတ်လား။အခုဒုက္ခတွေ့နေတာဒုက္ခတွေ့နေတယ်။ဟောခပြီလို့ဒုက္ခတွေ့နေတယ်။တရားဝင်တာကဒုက္ခတွေ့နေတယ်။ကိုယ်တော်ကဖြုတ်စမြတ်ပြီးတော့ဒုက္ခပါ။ဟုတ်တယ်မဟုတ်လား။ပရိသတ်ကြီးခန္ဓာကိုယ်ရဲ့ဒုက္ခကိုယ်တိုင်တွေ့ပြီလေ။ကဲအမှန်တရားကြီးအဲ့ဒီဒုက္ခလိုချင်ပြီးရတာကိုဘယ်လိုရမယ်နေရဖြစ်နိုင်ဖမပြင်းပြင်းအဲ့ဒါလေးအမှန်တရားကြီးနဲ့အတ္တခန္ဓာကိုယ်မှာနေတွေ့ပြီသမာဓိမကပ်ရင်ပြပါပါအဲ့ဒါလေးနာရင်းဆောင်မှာဘယ်လောက်ဖြစ်ရှုမှတ်တဲ့တရားမှာဒီတိုင်းပါပဲနောက်အာဘောဓိပြုနေပုံမှာသမာဝါယမပတ်ကိနိဖိုင်အောင်ဝင်းရင်းနဲ့သမာသတိကရှုခွေးရှုခွေးလေးရပေါ်မှာအင်းငန်းကတ်တိုင်းတပြေးတည်းဘုန်းကြီးသိသိအရှုကအာယုံမှာဉာဏ်နဲ့အခါကြကြသမာသမာဓိဘယ်မှမသွားပဲဉာဏ်သွားတဲ့ဖြစ်စီလေးသည်ယုံနေသမာသဘောသိလိုက်တဲ့အခါကောင်းမင်းယုံနေတယ်ရှိကြပါ
အကုန်လုံးကအနိစ္စဒုက္ခအနတ္တပါဠိလာရမရှိ။ဘောင်းနာမရှိ။အနန္တဘောင်းနာမရှိ။ရတနာမရှိ။အရှိတေကောင်းနာမရှိ။အာလုံးဒီအနိစ္စသတ္တသေဆိုတဲ့အမှန်တော်ကိုဉာဏ်ထဲမှာသိနေပြီလား။ဒါကြောင့်အဲ့ဒီသမာဓိတိုင်အောင်တော့မက်ပြီးသုံးဖို့ပိုင်ပါဘူး။ဟိုးရှိဆုံးကဘာမှမဖြစ်ဘူး။သမာဓိဒီဘာမှမကြောင်းစိတ်နဲ့အမှန်မြင်ပြီးပြိတ္တိတ်ကြီးမသွားဘူးလား။ အမှန်မြင်သွားတဲ့အခါကျသာသာသာတဲ့ဉာဏ်ကြီးဘူး။ဝတ္တုတဲ့ခန္ဓာ၅ပါးပြတ်မှာပဲကြိုက်ကြလို့ငါတနည်းအဟုတ်တော့မပြီးမှာပဲ။ငါလည်းခန္ဓာ၅ပါးမြင်မြင်မြင်ရတယ်။ငါလည်းပြီးမှာပဲ။အနိစ္စသဘောသိကြည့်ရအောင်။ဒါပဲ right အနာစင်းတဲ့သမာဓိဋ္ဌိဆိုတာကသမာသမာဓိမရရင်ဘယ်တော့မှမပြီးမှာဘူး။တွေ့ပါမလား။အဲတော့သမာဓိဋ္ဌိအထင်ရောက်ပြီဆိုရင်သမာသင်္ကပ္ပအတွေးအခေါ်ကမှ
ငါတို့ကသင်္ခါရငါယောဂန္ဓာသန္ဓာရေနေကောင်းလို့ငါတို့ကောင်းနေတာအမလီအကုန်လုံးကငါမရှိဘူးမရှိရောင်ရမင်းမရှိဘူးကိုယ်တိုင်ကမရှိသုံးသက်ကိုထားထားတဲ့ဖွဲ့စည်းထားတဲ့ရာရင်ကြီးပဲတခုလေးမထည့်နိုင်ရင်တော့တရတဲ့ဆရာတို့ရအမလီရတဲ့ဆိုဇဘလုံးကထောက်ပေးဇဘလုံးကထောက်လို့ရှိရအလုံးလာတဲ့အဲ့ဒါပါအကြီးလေးကိုတစ်ချက်တော့ခွာနိုင်ရစေအလုံးချောင်းလေးတဲ့ကောင်းကောင်းလေးတယောက်ကဒဂိုင်းလ
Amen.